여러 진행 시우수와 저 제자리 되고 주와 해야 이파 오아사 칸일리 응에 띠까니 차고 저 예도 같이 말해 이파 오아사 칸일리 이파 오아사 칸일리 응에 띠까니 저 같이 말해 과로무지 제수고 대노디ခရသည်နဲ့အထိုက်လျောက်ကျင့်ဆောင်မိအကြောင်းသခင်ဖျားအတွက်ကြောင့်အချင်းခံရသောငါသည်သင်တို့ကိုတိုက်တွန်းနှိုးဆော်ပါ၏နော်အေဖက်လေးမှာတိုက်တွန်းနှိုးဆော်တယ်ရှင်ဘောလူကသူဘယ်ကနေတွန်းဆောင်လဲဆိုရင်ငါသည်အချင်းကျတဲ့နေရာကနေသင်တို့ကိုတိုက်တွန်းနှိုးဆော်ပါတယ်တဲ့အချင်းခံသောငါသည်တိုက်တွန်းနှိုးဆော်ပါ၏နော်အရာ၌သင်မှာအရာ၌စိတ်နှိချခြင်းသူရဲ့နှိုးဆော်ခြင်းထဲမှာနံပါတ်1အရာ၌စိတ်နှိချခြင်းနုညံ့သိမ်မွေ့ခြင်းစိတ်ရှည်ခြင်းနဲ့ပြည့်စုံသဖြင့်မေတ္တာစိတ်နဲ့တရားကိုတရားဤခံခြင်းရှိရကြ၏စိတ်ရှည်ပါနုညံ့သိမ်မွေ့ပါမေတ္တာစိတ်နဲ့တရားနဲ့တရားဤခံပါဆက်ပြောပါရင်ငယ်သုံးပါအသည့်ပေါင်းဖော်ခြင်းအဖွဲ့အစည်းအဖြစ်သင်တို့သည်အချင်းချင်းစိတ်သဘောမချမနာတလုံးတဝတည်းဖြစ်အပ်သောငါကြိုးစားအားထုတ်လို့အငယ်သုံးမှာအဓိကအကြောင်းအရာကိုသူပြောပါတယ်အသည့်ပေါင်းဖော်အဖွဲ့အစည်းအဖြစ်သင်တို့သည်အချင်းချင်းစိတ်သဘောမချမနာတလုံးတဝတည်းဖြစ်အပ်သောငါကြိုးစားအားထုတ်လို့ဒီနေ့ဘုရားခင်အားဖြင့်တလုံးတဝတည်းဖြစ်ဖို့အတွက်ကျွန်တော်တို့ကိုတိုက်တွန်းလို့ဆိုရယ်သူပြင်ဒီနေ့အသင်းတော်ရဲ့6နှစ်ပြည့်တော့ anniversary မှာဒီနေ့တလုံးတဝတည်းဖြစ်ခြင်းဆိုတဲ့အရာကိုကျွန်တော်ဒီနေ့ရက်နေမှာမတူဘူးသိချင်းစေချင်တာဖြစ်တယ်။ဘုရားခင်ပို့ဆောင်ခဲ့တဲ့နေ့ရက်ကာလထဲမှာဘုရားရဲ့အကြံစီထဲမှာကျွန်တော်ကိုဆွဲခေါ်လာတယ်။ကျွန်တော်ကိုပေါင်းဆက်စီတယ်ကျွန်တော်ကိုပေါင်းစည်းစီတယ်ကျွန်တော်ကိုတွေ့ဆုံစီတယ်ဒီနေ့မတော့ဘတ်တော်တိုင်းပြောဆိုရင်အသင်တဲ့ပေါင်းဖွဲ့စီတယ်ဘာဖြစ်ဖို့လဲဆိုရင်တလုံးတဝတည်းဖြစ်ခြင်းဆိုတော့မူရာကိုဘုရားခင်ရဲ့အကြံစီပဲချက်ထဲမှာပြင်ဆင်ထားတာဖြစ်တယ်အဲ့တော့အဲ့ဒီတလုံးတဝတည်းဖြစ်ခြင်းဆိုတဲ့ unity ထဲမှာ unite ဖြစ်ခြင်းထဲမှာပါဝါရှိတကောရှိတယ်ခွန်အားရှိတယ်အစွမ်းဖြစ်စေတယ်ကြော်လွှားနိုင်တဲ့အင်အားတွေကိုဖြစ်စေတယ်ရင်ဆိုင်နိုင်တဲ့ခွန်အားတွေကိုဖြစ်စေတယ်အသက်တာထဲမှာဖခင်ရဲ့အလိုတော်နဲ့အကြံစီကိုနားလည်သဘောပေါက်ခြင်းနဲ့အများကြီးဖြစ်စေတာကိုကျွန်တော်တွေ့ရတယ်ကျွန်တော်လည်းဆက်ပြီးတော့ဖတ်ချင်ပါတယ်တော့အဲ့တော့အငယ်လေးမှာသင်တို့ကိုခေါ်တော်မူခြင်းနှင့်ဆက်ဆိုင်သောမျှော်လင့်ခြင်းတစ်ပါးကဲ့သို့ခေါ်သွင်းတော်မူသည်ညီကိုယ်တကိုဝိညာဉ်တဝိညာဉ်နဲ့ရှိကြ၏သခင်တစ်ပါးတွင်ယုံကြည်ခြင်းတစ်ပါးဗတ္တိဇံတစ်ပါးခတ်သိမ်းသောငါတို့၏အဘဖြစ်သောဘုရားသခင်တဆူသည်ရှိတော်မူ၏ထိုသခင်သည်ခတ်သိမ်းသောငါတို့အပေါ်မှာရှိတော်မူ၏သခင်တစ်ပါးပဲရှိတယ်ဗတ္တိဇံတစ်ပါးယုံကြည်ခြင်းတစ်ပါးခေါ်သွင်းတယ်ဆိုတဲ့စကားကိုပြောပါတယ်ဒီနေ့အဖြစ်ကွဲပြားနေတဲ့ကျွန်တော်တို့ကိုမတူညီတဲ့ကျွန်တော်တို့ကိုသခင်ထဲမှာတလုံးတဝတည်းဖြစ်စေဖို့ရန်ခေါ်သွင်းတယ်စူးစီးခြင်းသည်ဘုရားသခင်အားဖြင့်ပဲဖြစ်လို့စုနိုင်ခြင်းသည်လည်းဘုရားသခင်အားဖြင့်ပဲဖြစ်တယ်စုရသောအခွင့်သည်လည်းဘုရားသခင်အားဖြင့်ပဲဖြစ်တယ်မတူညီတဲ့ကျွန်တော်တို့ကိုတူညီသောဥကောင်းတည်းဟူသောခရစ်တော်အောက်မှာထိုသခင်ရဲ့သတို့သမီးနေတဲ့ပြင်ဆင်ခြင်းခံရဖို့ရန်ဘုရားသခင်သည်ဆွဲခေါ်လျက်ရှိဆွဲသွင်းလျက်ရှိတလုံးကိုဒီတော့မုတ်ခုတဲ့ကိုဖဲ့ခြင်းအပြင်ငါကျွန်တော်ဘွဲတော်နေဆိုကျွန်တော်စင်ကြည်ရတယ်မုတ်တလုံးလေးကိုဖဲ့လိုက်တဲ့ခါမှာတဲ့အဲ့ဒီမုတ်ကိုဆက်စင်တဲ့ကျွန်တော်အားလုံးဟာအဲ့ဒီမုတ်ကဲ့သို့ပဲတလုံးတစ်ခုတည်းဖြစ်လာအများဖြစ်သောငါတို့ဒီတလုံးတစ်ခုတည်းဖြစ်လာဒီနေ့ကျွန်တော်ရဲ့မတူညီခြင်းအားလုံးကိုဘုရားသခင်ဟာတူညီခြင်းနဲ့ဒီကိအဖက်လေးကိုကျွန်တော်ဖတ်တဲ့ခါမှာဘုရားသခင်ကoneတစ်ခုတည်းဆိုတော့အရာကိုဘုရားကဆွဲသွင်းတယ်ဆိုတော့နားလေရတစ်ဖြစ်သွားခြင်းနဲ့မှာတလုံးတစ်ဝါလေးဖြစ်သွားခြင်းမှာသူတာကိုတာဆိုတာမရှိတော့သူတော်ကိုတော်ဆိုတာမရှိတော့သူကိုယ်ထက်ကြော်တယ်ကိုကနောက်ကကျင်ခဲ့တယ်ဆိုတော့လည်းမရှိတော့တလုံးတစ်ဝါလေးဖြစ်သွားခြင်းမှာအရာရာအားလုံးဟာတလုံးတစ်ပေါင်းနဲ့တစတဲ့တစ်ခုတည်းဖြစ်နေခြင်းဆိုတာကိုကျွန်တော်ဘဝထဲမှာနားလည်ထားဖို့အတွက်ဖြစ်တယ်အဲ့ဒီဖြစ်ခြင်းထဲမှာတကိုးရှိတယ်အဲ့ဒီဖြစ်ခြင်းထဲမှာခွန်အားရှိတယ်အဲ့ဒီဖြစ်ခြင်းထဲမှာအောင်မြင်ခြင်းရှိတယ်အဲ့တော့ကျွန်တော်ဘာပဲလုပ်ပါစီလုံးညီညာခြင်းတလုံးတစ်ဝါလေးဖြစ်ခြင်းဟာအင်မတန်မှအရေးကြီးတယ်ဆိုတာကိုသတိထားဖို့အတွက်ဖြစ်တယ်
他说不要把个业绩的路表演，杀人不干的业绩的，严肃不干的业绩的。แต่ลงตัวเลยปองซีจีหาพยาด้วยเอจีเลยพยาด้วยตมุทาเลยส่วนยันตุนสุสานด้วยเลยเอจีเลยปัจจุบันเอจีเลยส่วนตะโคดีโคจินแต่ชิมเพซีจีงานลาเลยด้วยพยาที่อาจารย์สีอารมณ์เนี่ยสัญญาอารมณ์ลงอย่างมาตุมาตาวชิพยาที่ดีปองเซจีหาเอจีเลยโลตั้งมาเยมาในนัสโซดีกวยพยาจีหาตุด้วยเอจีเลยဘုရားသခင်အတွက်လူမျိုးသုံးရဲ့သဘောတူညီခြင်းတဲ့ဆုတောင်းခြင်းအလယ်မှာသူရှိတယ်နှစ်ယောက်သုံးယောက်ရဲ့သဘောတူညီခြင်းဟာအင်မတန်မှအရေးကြီးတယ်လို့ဘုရားဘက်ကသတ်မှတ်ရင်နတ်ဆိုးဘက်ကလည်းအများကြီးမလိုဘူးနှစ်ယောက်သုံးယောက်လေးသွေးကွဲရုံနဲ့သူ့ရဲ့အောင်မြင်ခြင်းကိုသူထင်ရှားစေတယ်။ပေါင်းစည်းခြင်းမှာခွန်အားရှိနေရင်မာနအတွက်ကွဲပြားခြင်းမှာခွန်အားရှိစေ။ဒီနေ့ပေါင်းစည်းခြင်းဟာအင်မတန်မှအရေးကြီးတယ်ခုဖြစ်ပြနေတဲ့အချိန်ကာလထဲမှာလေစီလုံးညီညွတ်ခြင်းဟာအင်မတန်မှအရေးကြီးတယ်။သူနဲ့သူအပြစ်တင်နေရသူနဲ့သူတည်းကဲရဲနေရသူနဲ့သူတော့သူလောက်တာမနဲ့ငါလောက်တာမားတယ်ငါလောက်တာပိုကောင်းတယ်သူလောက်တာမားတယ်ဆိုတဲ့အရာနဲ့ကျွန်တော်ဒီနေ့ဝิญဉ်တော့ခဏထားပါဦး။ဒီနေ့လောကထဲမှာကျွန်တော်ရင်ဆိုင်တဲ့တိုက်ပွဲတွေကျွန်တော်ကြော်ဖြတ်နေတဲ့အရာတွေအခုအားလုံးရင်ဆိုင်တဲ့စိန်ခေါ်မှုတွေမှာကျွန်တော် unity ညီညွတ်ခြင်းမရှိလို့မရဘူး။မရဘူးဘလို့ပဲ generation ပြောင်းသွား generation A to Z ပဲဖြစ်နေပါစေအားလုံးဟာညီညွတ်ခြင်းရှိနေတယ်မညီမလို့ဒါလောကအနေနဲ့လောကတိုက်ပွဲတစ်ခုတည်းကိုကျွန်တော်သွားလာတော့မှတော့ဒီနေ့ညီညွတ်ခြင်းရှိဖို့အတွက်အင်မတန်မှအရေးကြီးတယ်ဝိညာဉ်ရမှာပို့တော့မှအရေးကြီးသေးတယ်ကျွန်တော်ဒီတိုင်းရတဲ့ရန်သူတွေမှာအသွေးသားရှဲရန်သူရှိလို့အသွေးသားမရှိတဲ့ဝိညာဉ်စိုးမောင်မတ်ကိုတွေရှိအဲ့နတ်စိုးမောင်မတ်ကိုနဲ့ရှင်ပြိုင်လာရတဲ့အခါမှာစီလုံးချင်းညီညွတ်ခြင်းဆို unite ဖြစ်နေခြင်းဟာပို့ပြီးတော့မှခွန်အားရှိနေခြင်းဖြစ်တယ်။တခုတည်းကောင်းပါကျိုးတစ်ချောင်းနဲ့ကောင်းပါဒါပေမဲ့သုံးလုံးတင်ထားတဲ့ကျိုးကတော့ဖြတ်လို့မလွယ်ဘူးပို့ပြီးတော့ခိုင်မာစေတယ်။တယောက်တည်းဆူတောင်းတော့ကောင်းပါဒါပေမဲ့အားလုံးစုပြီးတော့သဘောတူညီခြင်းနဲ့ဆူတောင်းခြင်းဟာဒါပဲကောင်းပါတယောက်တည်းချီးမွမ်းကိုးကွယ်တာကောင်းပါတယ်လိုအပ်ပါတယ် personal worship အရေးကြီးပါတယ်တို့လည်းကျွန်တော်စုပြီးတော့ချီးမွမ်းကိုးကွယ်ခြင်းအင်မတန်မှအရေးကြီးပါတယ်တယောက်တည်းဘုရားသခင်နဲ့ personal relationship ရှိတာကောင်းပါတယ်ဒါပေမဲ့အားလုံးစုပြီးတော့တလုံးပွားတဲ့ဘုရားသခင်နဲ့ဆက်ဆံခြင်းပြုရခြင်းမူဒါပဲကောင်းပါတယ်ချိုးပဲ့သောခန္ဓာသုံးလုံးသောအသွေးကိုနေ့တိုင်းကိုယ်စီဆက်ဆံတာကောင်းပါတယ်ဒါပေမဲ့တလုံးပွားတဲ့ဖြစ်ခြင်းအပြင်ဆက်ဆံခြင်းဒီလည်းဒါပဲစုံနေတာဖြစ်တယ်အဲ့တော့ပေါင်းဆက်ခြင်းနဲ့ဒီနေ့တွဲနေခြင်းဟာအင်မတန်မှအရေးကြီးတာဖြစ်တယ်ဒါကြောင့်ကျွန်တော်ထပ်ပြောပြစီဘုရားသခင်တို့အရေးကြီးလိုက်ရင်နတ်ဆိုးတို့လည်းအရေးကြီး unity ဟာဘုရားသခင်တို့အရေးကြီး disunity ဟာစာရမနဲ့နတ်ဆိုးတို့အင်မတန်မှအရေးကြီးတာဖြစ်တယ်ပေါင်းဆက်ခြင်းကိုဘုရားသခင်ကဥတည်နေကွဲပြားခြင်းကိုနတ်ဆိုးဟာဥတည်နေတယ်ဆိုတော့တွေ့ရတယ်အဲ့တော့ဒီနေ့ညနေမှာတာမန်ချိန်မှာတော့ကျွန်တော်ဒီနေ့စီလုံးနိုင်ပါအချိန်တစ်ခုမှာဒီနေ့အပြင်အစဉ်ပြေနေတဲ့အချိန်ตายရတဲ့အချိန်တော့ဒီနေ့နေတာနေတဲ့အချိန်အောင်မြင်နေတဲ့အချိန်မှာစီလုံးရတာလွယ်တယ်သို့တော်လည်းဘဝရဲ့စိန်ခေါ်မှုတွေနဲ့ရင်ဆိုင်လာရတဲ့အချိန်မှာညီညွတ်စီလုံးခြင်းဟာပို့ပြီးတော့အရေးကြီးတယ်အဲ့တော့ဒီနေ့ညနေမှာကျွန်တော်တချို့ point တွေနဲ့ဒီနေ့ဆွဲထုတ်ခြင်းနဲ့အသက်တာထဲမှာအာရုံနေတဲ့အချိန်စိတ်ပြည့်နေတဲ့အချိန်မှာရှိသောစီလုံးညီညွတ်ခြင်းဟာပို့ပြီးတော့မှခွန်အားနဲ့ပြည့်စုံစေတယ်ဆိုတော့အထူးစင်ကြယ်မှုအတွက်ဖြစ်တယ်အဲ့တော့ရှင်းဆိုတာဓမ္မရာဆိုရင်ဒုတိယဆောင်အခန်းကြီး27လောက်ကိုကျွန်တော်သွားရအောင်ဓမ္မရာဆိုရင်ဒုတိယဆောင်အခန်းကြီး27အငယ်15ကိုကျွန်တော်ဖတ်ချင်တယ်အငယ်15ကလည်းစာပြီးဖတ်ချင်ပါတယ်နောက်တစ်ဖန်ဖိလိတိလူတို့သည်ဣသေလအမျိုးသားတို့ကိုစစ်တိုက်၍ဒါဝိဒ်နှင့်သူ၏ကျွန်တို့သည်စီးကြို၍တိုက်လန်ကြစဉ်ဒါဝိဒ်သည်မောပန်းလျက်နေ၏ကျွန်တော်ကဒီစကားလေးကိုလိုက်ဆိုပေးပါဒါဝိဒ်သည်မောပန်းလျက်နေ၏အဲ့ဒါဝိဒ်ဆိုတာဣသေလအမျိုးအတွက်ရှေ့ကနေတိုက်ခတ်ပြီးတဲ့သူဖြစ်တယ်ဘယ်သူမှမတိုက်ရဲဘယ်သူမှမတိုက်ချင်တဲ့ဂေါလိယဆိုတဲ့ဂျာရဲ့လူဘလူးကိုရင်ဆိုင်တိုက်ခဲ့တဲ့သူဖြစ်တယ်။တိုက်ပွဲပေါင်းများစွာရင်ဆိုင်တိုက်ခဲ့တဲ့သူဖြစ်တယ်။
ဒေလမျိုးကိုဥဆောင်နေတော်သူဖြစ်တယ်ဒါပေမဲ့အခုတိုက်ပွဲမှာတော့တဲ့ဒါဝိဒ်ဘာဖြစ်လဲမောပန်းနေတယ်ဒါဝိဒ်ဒီမောပန်းရဲ့နေအဲ့တော့သိထားမယ့်အရာကဂေါလိယဆိုတဲ့ဂျိုင်းယန်ကိုနိုင်ခဲ့တိုင်းအဲ့ဒီလူဟာတစ်ခါမှမမောတော့မဟုတ်တောင်းနားလဲသိချင်အဝေးသွားမစဉ်းစားနဲ့ကိုယ့်ဘဝကိုပဲစဉ်းစားကျွန်တော်တို့ဘဝမှာကြီးကြီးမားမားအောင်မြင်မှုနဲ့ဝိညာဉ်ရဲ့မှာအောင်မြင်ခဲ့တိုင်းတသက်လုံးမမောတော့မဘူးဆိုတော့နားလည်ထားစေချင်တယ်ကျွန်တော်မှဆူတောင်းအားအရင်ကြီးခဲ့ပြီးဆူတောင်းခြင်းနဲ့အဖြေရခဲ့တိုင်းတစ်ချိန်မှာဘရောမမောဆိုမရှိဘူးဒီလိုပြောလို့ဘုရားသခင်ကကျွန်တော်တို့ခွာမပေးလို့ကျွန်တော်ပြောလူတွေလည်းမောမယ်လူပြတော့ပြောမယ်ထာဝရဘုရားကိုမျှော်လင့်တော်သူတို့ကလေအားပြည့်မယ်မောတော်မူခြင်းပန်းတော်ခြင်းမရှိတာဘုရားကျွန်တော်ဒီဘုရားကိုမျှော်လင့်မှသာလေအဲ့ဒီခွန်အားကပြည့်စုံမှာဖြစ်တယ်ဒါပေမဲ့ကျွန်တော်လူအားဖြင့်တော့ကိုယ်အနေအားဖြင့်တော့မောပန်းလွှဲနေတဲ့သူတွေရှိအဲ့တော့ပုံသေးသတ်မှတ်ထားလို့မရဘူးဒီလူဟာဂေါလိယရွှေဂျိုင်းကိုနိုင်ခဲ့တိုင်းသူ့ဘဝမှာမမောလို့ဆိုမဟုတ်ဘူးဒါကိုနားလည်စေချင်တယ်ဝိညာဉ်မှာသူ့မှာအစွမ်းခွန်အားတွေရှိနေတိုင်းသူ့ရဲ့အသက်တာမှာ weak point အားငယ်အားနည်းတဲ့အချိန်မရှိတော့ဆိုတာမဟုတ်ဘူးရှိနိုင်တယ်သူတရားဟောနေတိုင်းသူစိတ်ထဲမကြတဲ့အချိန်မရှိတော့ဘူးသူ့မှာစိတ်ထဲကြတဲ့အချိန်ရှိသူ worship ဥဆောင်နေတိုင်းသူ့မှာဒီနေ့စိတ်ပြတ်တဲ့အချိန်မရှိတော့ဘူးသူ့မှာစိတ်ပြတ်တဲ့အချိန်ရှိတယ်သူအပတ်စဉ်ချင်းမတီဆိုနေတိုင်းသူအားမငယ်တော့မဟုတ်သူ့မှာအားငယ်တဲ့အချိန်ရှိတယ်ကျမ်းစာရဲ့အမြဲတမ်းအလွတ်ရောက်နေတိုင်းတော့သူ့မှာတော့ဒီနေ့ဝမ်းတဲ့အချိန်မရှိတော့ဘူးသူ့မှာဝမ်းတဲ့အချိန်ရှိတယ်နော် Monday to Friday တော့ဒီနေ့ home study မှာ power Bible study တဲ့ကျမ်းစာတွေလေ့လာနေတိုင်းတော့အားမရောတဲ့အချိန်မရှိတော့ဘူးရှိတယ်နားလည်စေချင်တယ်ဒီကနေ့ giant ဆိုတဲ့လူဘလူးကိုအောင်မြင်ခဲ့တဲ့ဒါဝိဒ်ဒီပြင်အာရောအားငယ်တဲ့အချိန်ရှိတယ်အဲ့သူကအားနေတဲ့အချိန်က filthy နဲ့ရင်ဆိုင်နေရတဲ့အချိန်ရှိတယ်ကျွန်တော်လည်းနည်းနည်းဆက်ဖတ်မယ်အငယ်16ကိုဖတ်ချင်တယ်ယေဖရေမျိုးဣရှမေနုတ်တီအချိန်သုံးပိတ်တာရှိသောဂျေဝါလန်ကိုကင်၍အသစ်သောစေဝဒဇာကိုဝစ်ဆယ်လျက်ဒါဝိဒ်ကိုတတ်မိဟုရှယ်လီဣရှာဘီဘီနုတ်အဲ့ဒါနောက်ထပ်လူဘလူပဲကြားရမယ်အကြီးပဲအကောင်လေအချိန်သုံးပိတ်တာရှိတယ်တဲ့ဂျေဝါလန်တန်ကိုကင်ပြီးအသစ်သောစေဝဒဇာနဲ့ဒါဝိဒ်ကိုစစ်တိုက်ဖို့အတွက်ဒါဝိဒ်ကိုတတ်မယ်လို့သူကြံစည်တယ်ဒါပေမဲ့ဒီအချိန်မှာဒါဝိဒ်ဘာဖြစ်လဲအာနေမောနေပင်ပန်းနေဟုတ်ပြီနော်မင်းကဂေါလိယတိုက်ခဲ့ပြီးတော့နောက်တစ်ကောင်လေးဆွဲလိုက်ဘူးလေအဲ့ဒီအချိန်မှာဣသေလအမျိုးတွေထဲမှာရှိတဲ့စီလုံးညီညွတ်ခြင်း united ခြင်းဒီအင်မတန်မှအရေးကြီးတဲ့အချိန်ရောက်တော့ဂေါလိယကိုတိုက်ခဲ့တဲ့ဒါဝိဒ်ပဲဂျိုင်းရဲ့တွေကိုတိုက်ဖို့အတွက်သတ်မှတ်ထားတာမဟုတ်ဘူးမေတ္တာကလေးမေတ္တာမဟုတ်ဘူးမေမောတောက်တိုက်ဖို့မဟုတ်ဘူးဒီအချိန်မှာကျွန်တော်ရဲ့ဝိညာဉ်ရတဲ့ကဆိုတော့ပြောတဲ့စီလုံးညီညွတ်ခြင်းအင်မတန်မှအရေးကြီးသောချိန်ဖြစ်အောင်မြင်ခဲ့တဲ့ချိန်မို့အားနဲ့ရှိခဲ့တဲ့ချိန်မို့အခုအားနဲ့အားရောတဲ့ချိန်ဖြစ်ပင်ပန်းတဲ့ချိန်ဖြစ်ဒီချိန်မှာဒါဝိဒ်ကမတိုက်လာမတိုက်လဲနေတော့ဟဲ့ဘာလို့အောင်ပြေးရအောင်ဒါဝိဒ်မတိုက်နိုင်တာဒါဝိဒ်မလုပ်နိုင်တာနော်ဒီနေ့အကောင်ကြီးကိုတိုက်ခဲ့တာသူပဲရှိတာပဲသူတိုက်ဖို့သူမောနေသူမောလည်းမတိုက်တော့ဘူးမလုံးတော့ဘောကျုပ်လည်းပြောလို့ရပါထပ်ပြလိုက်ပေါ့ဘာဖြစ်လဲဘုရားခင်နောက်တော့အချိန်ပြန်ပြီးပေါ့ပြန်တိုက်ကြတော့ပေါ့ဒါဝိမောနေလေမတိုက်နဲ့လေဒါမှမဟုတ်ဒါဝိတိုက်သိတဲ့သိဆိုဘာဖြစ်လဲပေါ့တိုက်တယ်ပေါ့နော်ဒါဘုရားခင်လိုရှိပါတယ်ဒီဘာဖြစ်မလဲမကြောက်ခင်လုံးတော့နော်ကိုလျောက်နေနိုင်ကြတာပဲအခုလည်းသွားလိုက်ပေါ့နော်ဘုရားခင်ကိုယ်ကမှာပါသိလဲငါတို့အမှန်ပေါင်းချပြီးမှာပေါ့နော်စုပြောမမြောက်ဘူးစတော့မပြောကျွန်တော်လည်းဖတ်ချင်တယ်ဒီမှာအငယ်ဆက်ခုမှာဇေရုသာအဘိရှဲသည်ကိုညီ၍ဖိလတိလူတို့ကိုတိုက်သက်လေထိုအခါဒါဝိဒ်၏လူတို့ကဣသေလအလင်းကွယ်မီစိုးရိမ်စရာရှိသောကြောင့်ကိုရောသည်ကျွန်တော်နဲ့အတူနောက်တစ်ဖန်စစ်ချီကြွတော်မူရာဟုကျိန်ဆိုလျက်ရှောက်ထားကြ၏နောက်တစ်ဖန်ဂေါဘမြို့မှာဖိလတိလူတို့ကိုစစ်တိုက်ကြသည်ဟူယာတိလူဘေခဲသည်ယေဖရေမျိုးသားတာဖကိုတက်လေ၏ဘာပြောလဲဆိုရင်ကိုရောမလိုက်နေကိုရောမတိုက်ကျွန်တော်တိုက်
တနည်းအားဖြင့် unity ဆိုတာအဲ့ဒီအရာပြောတာဒီနေ့ဒီနေရာမှာဒါဝိဒ်နဲ့ရှင်ပြလို့ဥဆောင်တဲ့သူကိုပဲမမြင်စေချင်ကျွန်တော်ဒီအသင်းတော်အနေနဲ့သွားတဲ့မိသားစုနဲ့သွားတဲ့ဆိုတော့ပြောတဲ့တလုံးတွားတဲ့ကိုခေါ်တော်မူခြင်းနဲ့ကိုခံထားရတဲ့အဆုစီးနဲ့သွားရင်တယောက်ဟာ giant ကိုတိုက်လို့မနိုင်တော့ရင်ကျန်တဲ့လူတွေကဝိုင်းတိုက်ရမှာဖြစ်အဲ့ဒါ unity လို့ခေါ်တယ်သူ့တောင်းဝန်ကိုဒါမဲ့သူတစ်ချိန်လုံးတိုက်ခဲ့ပြီဒါမဲ့ဒီချိန်မှာသူမတိုက်နိုင်တော့အဲ့ဒီစိတ်အဲ့ဒီ unity နဲ့သူတို့တိုက်တဲ့ခါမှာကျွန်တော်ဒါလေးကိုတော့အစိုးရဖတ်လိုက်မယ်ပြီးတော့မှကျွန်တော်အားလုံးပြန်ပြီးတော့အနည်းငယ်ပြန်ကောက်ပေးမယ်အဲ့တော့လူတို့ဒီဣသရေလပွဲဆိုတဲ့ချိန်ဆိုဤအငယ်16မှာနောက်တစ်ဖန်ဂါဗမြို့မှာဖိလိတိလူတို့ကိုစစ်တိုက်ကြသည်ဟူရာတိလူဘေခဲသည်ယေဖရမျိုးသားတာဖကိုတက်လေ၏နောက်တစ်ဖန်ဂောဘမြို့မှာဖိလိတိလူတို့ကိုစစ်တိုက်ကြသည်ဘဲလင်မျိုးသားယာဣယသည်တာဟာလနာယုံသည်ရက်ကန်းလေးနှင့်မြကြီးသောလံရိုးကိုသုံးဆွဲသောဂိတ္တိလူမျိုးဂေါလျ၏ညီခါလမိတ်ကိုတက်လေ၏နောက်တစ်ဖန်ဂါသမြို့မှာစစ်တိုက်ကြစဉ်အရက်ပြင်း၍လက်တစ်ဖက်၌လက်6ချောင်းစီခြေတစ်ဖက်၌ခြေ6ချောင်းစီပေါင်း24ချောင်းရှိသောယေဖရမျိုးသားတစ်ယောက်သည်ဣသီလအမျိုးကိုကျိန်းပသောအခါဒါဝိဒ်အကိုရှိမာ၏သားယောနသန်သည်ထိုသူကိုတက်လေ၏ထိုသူ၄ယောက်တို့သည်ဂါသမြို့၌နေသောယေဖရလူကြီး၏သားဖြစ်၍ဒါဝိဒ်နှင့်သူ၏ကျွန်တို့လက်ဖြင့်တေကြ၏ဒါဝိဒ်မတိုက်နိုင်ဘူးဒါပေမဲ့ကျန်တဲ့လူတွေတိုက်တဲ့ခါမှာအခုဖတ်သွားတဲ့ခါမှာဂေါလျတ်ထက်တောင်ကြီးရင်ကြီးအောင်မယ်ဂေါလျတ်ထက်တောင်ကြောက်ရင်ဆရာကောင်းရင်ကောင်းမယ်ဂေါလျတ်ထက်တောင်ပို့ပြီးတော့မှတော့ဒီနေ့နော်တစ်ဖက်မှာလည်းလက်6ချောင်းစီရှိအောင်တော့24ချောင်းဒီလိုပြောလက်ချောင်းပြောမှာတော့ဒီလက်ချောင်းပြောတာနော်သူဆိုအစင်ပြေ3ချောင်းထောင်တယ်နောက်3ချောင်းမှထောင်လို့ရတယ်နော်တစ်ဖက်6ချောင်းနော်ဒီလက်3ချောင်းပြောတာအဲ့လိုမျိုးလူဘလူတွေကိုတဲ့သူတို့တိုက်လို့နိုင်တယ်စေတော့ဒီကောင်မှာ the power of unity စီလုံးညီညွတ်ခြင်းကိုပြောနေတာတရားအားနေသွားပြီမဲ့အဲ့ဒီအားနေခြင်းမှာပဲစိတ်ပြတ်နေခြင်းမဟုတ်ဘူးကျန်ရှိတဲ့လူတွေကတိုက်တဲ့အခါမှာဒါဝိဒ်တိုက်လို့မျိုးပဲဒီမှာဂေါလိညီတော့ပါလိုက်သေးတယ်မျိုးတွေပဲတိုက်နိုင်အဲ့တော့ကျွန်တော်ဒီနေ့တလုံးသွားတဲ့ခါမှာတစ်ခါကျရင်ကျွန်တော်ကဒါသူ့လုံးမဲ့လုပ်ပဲဒါသူ့တောင်းမဲ့သူမလုပ်နိုင်ပေါ့ကျန်တဲ့လူတွေကကိုယ်နဲ့မဆန်သူမျိုးနေဒီတိုက်ပွဲမှာသာကိုယ်နဲ့မဆန်မျိုးနေရင်လို့ပြောလို့ဘုရားခင်ကအကြံစီမရှိဘူးဘုရားကမကွယ်ကောင်းဘုရားမလုပ်လို့ကျွန်တော်မဆိုးလို့ပါဘူးဒါပေမဲ့သူတို့ step out လုပ်လာတဲ့ခါမှာသူတို့ဝင်တိုက်လာတဲ့ခါမှာဒါဝိဒ်ကဲ့သို့ပဲဂေါလိယကဲ့သို့သောလူဘလူတွေရက်ကန်းလက်မြကြီးတဲ့အကောင်တွေအားလုံးကိုသူတို့အောင်နိုင်တယ်အဲ့ဒါအားနည်းစဉ်ထဲမှာရှိနေသောစီလုံးညီညွတ်ခြင်းတွေကနေဖြစ်လာသောအောင်ပွဲဖြစ်အစဉ်ပြေတဲ့ချိန်မို့ဒါဝိဒ်စွမ်းနေခြင်းမို့ဒါဝိဒ်ဥဆောင်နေခြင်းဒါဝိဒ်ကျမ်းစာရဲ့ဒါဝိဒ်ပင်ပန်းနေပြီအဲ့တော့ဒီနေ့ကျွန်တော်ခန္ဓာအနေနဲ့ကျွန်တော်သွားတဲ့ခါမှာကျွန်တော်အင်္ဂါတစ်ခုပင်ပန်းနေကျန်တဲ့အင်္ဂါတွေကကြီးပြီးတော့စိတ်ပြတ်ဖို့မဟုတ်ဒီနေ့လူသဘောပါဝါကတယောက်တောင်းသွားရင်ကျန်လူတွေအားလုံးကသူ့ကြည့်ပြီးတော့တောင်းသွားတယ်မိသားစုမှာလူတယောက်တောင်းသွားကျန်လူတွေအားလုံးကြည့်ပြီးကုန်တောင်းသွားနေရာတစ်ခုမှာသူကြောင်းသွားအားလုံးကြည့်တောင်းသွားမစင်ခရင်အားလုံးအဲ့လိုပဲတနေရာတောင်းအကုန်ကြည့်အကုန်လိုက်တောင်းကောင်းတောင်းတယောက်အားနဲ့အကုန်လိုက်နေဟုတ်မစတယောက်ဝင်နေအကုန်လိုက်ဝင်နေလို့ပြောလို့အတူတူမခံစားပါနဲ့လို့ကျွန်တော်မဆိုးလို့အားလေးသွားပြီမဲ့အာရော့သွားပြီမဲ့အဲ့ဒီအာရော့ခြင်းထဲမှာကြံရှိနေသောခွာအသီးသီးကပြည့်စုံစွာဖြည့်ဆည်းပြီးဖို့အတွက်ဖြစ်ပါတယ်အဲ့ဒီအရာကဝိညာဉ်ရထဲမှာကြီးမားသောအောင်မြင်ခြင်းကိုဖြစ်စေတယ်ဣသီလအမျိုးတွေအင်မတန်မှကြီးမားသောအောင်ပွဲကိုဆင်နေဆိုင်ခြင်းဖြစ်တယ်ဒါဆိုအားနည်းတဲ့အချိန် weak ဖြစ်နေတဲ့အချိန်ထဲမှာကျွန်တော်တို့မှာရှိတဲ့စီးလုံးညီညွတ်ခြင်းဟာအားဖြည့်ခြင်းဟာဒီနေ့ giant ဆိုတဲ့အကြီးမောင်းများစွာကိုအောင်နိုင်နေဆိုတာကိုဒီဖြစ်ပျက်မှာကျွန်တော်တွေ့ရတယ်။နောက်ထပ်ဖြစ်ပျက်လေးတစ်ခုကျွန်တော်ကြည့်ချင်တယ်။တမန်တော်ဝတ္ထုခန်းကြီးနဲ့အငယ်တစ်ကိုကျွန်တော်ဖတ်ချင်တယ်။တမန်တော်နဲ့ငယ်တစ်ရရင်ကျွန်တော်ဖတ်ပြစေ
ပြည်တဲ့ကိုနေပွဲနေရောက်သောအခါထိုသူအပေါင်းတို့သည်တညီတညွတ်တည်းစီဝေး၍နေကြ၏ထိုအခါလေပြင်းမုန်တိုင်းကဲ့သို့သောအတန်သည်တခဏချင်းတွင်ကောင်းကင်မှလာ၍ထိုသူတို့နေသောအိမ်ကိုဖြစ်လေ၏ထိုခဏချင်းတွင်ကွဲပြားသောရှာတို့သည်မိရှာကဲ့သို့ထင်ရှား၍ထိုသူအသီးသီးတို့အပေါ်မှာတည်လျက်နေကြ၏ထိုသူပေါင်းတို့သည်လည်းတန်ရှင်းသောဝိညာဉ်တော်နှင့်ပြည့်၍ဝိညာဉ်တော်သည်ဟောပြောသောအခွင့်ကိုပေးတော်မူသည့်အတိုင်းအမျိုးမျိုးသောဘာသာစကားအပြင်ဟောပြောကြ၏ပြည်တဲ့ကိုနေပွဲနေရောက်တဲ့အခါမှာတဲ့လူပေါင်းတို့သည်တင်ကြီးတင်ညွတ်တဲ့ဇီဝေးနေတယ်အဲ့တော့တမန်တော်တင်းနှစ်ဆိုတဲ့စီစဉ်ကာလကအရင်နဲ့မတူတော့တဲ့ကာလလေးဖြစ်တယ်အရင်နဲ့မတူတဲ့ကာလဆိုတာတကယ်ယေရှုက3နှစ်လာလုံးလုံးသွားခဲ့တဲ့ပုံစံမျိုးနဲ့သူတို့နောက်ဆုံးမမြင်ရဘူးရေပေါ်မှာလမ်းလျှောက်ခဲ့တဲ့မုံငါးလုံးနဲ့ငါးကောင်နဲ့လူကိုကျွေးခဲ့တဲ့သခင်ကကားရဲ့ပေါ်မှာယေရှုဆက်အသက်ခံပြီးတဲ့ခါမှရှင်မြတ်ထမြောက်တယ်တချို့တွေ့တယ်တချို့မတွေ့ဘူးတချို့ယုံတယ်တချို့မယုံအမျိုးမျိုးပြောတချို့ကတကယ်တွေ့ခဲ့တဲ့လူတွေကလည်းတကယ်တွေ့တယ်တကယ်တွေ့ခဲ့တယ်သခင်ရှိဆောင်သွားပြီတကယ်တွေ့ခဲ့လူရှိမတွေ့တဲ့လူလည်းရှိတယ်အဲ့သူပြောတာလားသူပြောတာမှန်လားသူပြောတာမှန်လားဒီလူပြောတာမှန်လားဒီလူပြောတာမှန်လားခွဲခြားဖို့ရတဲ့အိမ်မတမခက်ခဲသောအချိန်ဖြစ်တယ်ဒါပြီးအရင်တော့လို့ယေရှုကိုလက်ဆုံးလက်ကသွားတော့ဒီနေ့ဟိုအိုင်နာမှာသွားဆောင်နေပြည်သူအဲ့မှာလမ်းနဲ့သွားဆောင်သွားကြည့်မရတော့ရှိတော့လက်ဆုံးလက်ကပြလို့ရတဲ့အခြေအနေလည်းမဟုတ်တော့အမျိုးမျိုးပြောဒါပြင်မာခဲ့တဲ့စောင့်နေတဲ့ဒီလိုပဲမာခဲ့တာဘယ်နည်းလည်းမပြောဘယ်တော့လည်းမပြောမင်းတို့ဂျေရုဆလင်မြို့မှာပဲစောင့်နေပါတဲ့မှာသွားတယ်သွားမဲ့တက်တဲ့သူကတော့မှာသွားပြီအဲ့တော့ဒီ moment ဒီအခြေဒီ life ထဲမှာအရင်လိုမဟုတ်ရုံသာမကပဲအရာရာအားလုံးဟာဘာတစ်ခုမှစိတ်ချလက်ချထားလို့မရတော့တဲ့အခြေအနေမျိုးဖြစ်တယ်အဲ့ဒီအချိန်မှာရှိတဲ့စီးလုံးညီညွတ်ခြင်းသည်အင်မတန်မှအရေးကြီးတယ်။ဘာကြောင့်လဲအဲ့ဒီအချိန်မှာစီးလုံးမို့အင်မတန်မှခက်တဲ့ချိန်ဖြစ်တယ်။အင်မတန်မှခက်အမာကန်ဖြစ်ခဲ့တဲ့တော့ဒီနေ့ပေထရုတော်ဒီမတန်ခင်မှာမင်းတို့မသိဘူးလေငါတော့ပြန်ဖမ်းမယ်နော်ငါလည်းမသိတော့နော်သုံးနှစ်လုံးလိုက်ခဲ့ပြီးအခုသူလည်းသွားလားမသွားလားဘာလဲငါလည်းမသိတော့ငါပြန်ဖမ်းမယ်ဒါနဲ့တစ်ဖက်လုံးကိုနှုံးလိုက်သွားတယ်နော်ယောဟန်မပါမမိဘူးကိုရောလာတယ်သူတို့ခေါ်ပေးရတယ်ကောင်းပေါ်မှာငါကျွေးရတယ်ချစ်လားပေထရုဘာကြောင့်မေးရဆိုလိုချင်တော့အနီးကပ်ဆုံးနေခဲ့တဲ့တပည့်တော်တွေတော့ confused ရှုပ်ရှက်ကအဲ့ဒီချိန်မှာတညီတညွတ်တဲ့စီဝေးခြင်းဆိုတာအင်မတန်မှခက်ခဲသောချိန်ဖြစ်ဆိုတော့ဒါဝိဖြစ်ပြမှာခွန်အားရှိနေတဲ့အချိန်မှာခွန်အားညော့နေတဲ့အချိန်မှာတညီတညွတ်တဲ့ယန္တုကိုရင်ဆိုင်တိုက်ခတ်ဖို့ဆိုတာအင်မတန်မှခက်ခဲပေမဲ့အဲ့ဒီစီလုံးညီညွတ်ခြင်းမှာလူဘလူပေါင်းဂျိုင်းပေါင်းသူတို့တဲ့အင်အားအများကြီးကြီးတဲ့ယန္တုပေါင်းများစွာကိုဖျားခင်သူတို့ကိုပေးနိုင်ခဲ့အခုဒီဖြစ်ပြမှာလဲစီဝေးဖို့အင်မတန်မှခက်တဲ့ချိန်ဖြစ်ပြောရရင်တယောက်တစ်ပေါက်အချိန်လေးအဲ့ဒီအချိန်မှာစုဝေးနေတယ်တဲ့ထိုသူပေါင်းတို့သည်တညီတညွတ်တဲ့စီဝေးနေတယ်ရိုးရိုးစီဝေးတာမဟုတ်ဘလို့စီဝေးနေလဲတညီတညွတ်တဲ့စီဝေးနေတယ်ဟာလေလုယာအဲ့ဒီအချိန်မှာသန်ရှင်းတော်ဘုရားဆင်းလာပြီးတော့တဲ့မတူညီတဲ့စကားကိုတော့သူကပြောစီတယ်တနည်းအားဖြင့်စကားအားဖြင့်ကွဲပြားနေတဲ့အရာတွေကိုဘာဖြစ်လဲစီလုံးစီအဲ့တော့ကျွန်တော်ရဲ့ life ထဲမှာပေါင်းဆက်လို့ရတဲ့အခြေအနေမှာပဲပေါင်းနေတာမဟုတ်ဘူးပေါင်းဆက်လို့မရတော့တဲ့အခြေအနေမှာလည်းပေါင်းခြင်းထဲမှာခွန်အားကိုဖြစ်စေတယ်ဆိုလိုချင်တဲ့ဘောက idea တွေအားလုံးတူနေတယ်အယူဆတွေအားလုံးတူနေတယ်အမြင်တွေအားလုံးတူနေတဲ့အချိန်မှာပေါင်းတာလည်းကောင်းပါတယ်ဒါပေမဲ့ပြောနေတော့လုံးဝမတူနေတဲ့အချိန်မှာခံစားချက်မတူ experience မတူအခြေအနေမတူဘာမတူလဲတူမတူလားဘာမှမသိတော့ဘလို့ဖြစ်မှမသိဘူးဒါပေမဲ့သူတို့ဘလို့စုနေလဲတလုံးတဝရဲစီဝေးနေတယ်ဟာလေလုယာအဲ့ဒီအလယ်မှာဝိညာဉ်တော်ဘုရားကဆင်းလာပြီးတော့ကောင်းချီးပေးတယ်အဲ့ဒီအရာကအသင်းတော်တို့ရမဟုတ်ပါဘူးကျွန်တော်မိသားစုပါတယ်ကျွန်တော်ဘဝအခြေအနေတိုင်းမှာပါတယ်ပေါင်းလို့ရလို့ညီညွတ်နေလို့သဘောတူနေလို့စီဝေးတာမဟုတ်ဘူးဖြစ်နေတဲ့အခြေအနေတွေမှာစီဝေးနေတဲ့အခြေအနေတွေမှာကိုတော်ကစုနေစောင့်နေလို့ပြောတဲ့စကားပေါ်မှာရက်တည်ပြီးစီဝေးခြင်းဖြစ်
စီဝေးခြင်းဖြစ်အဲ့တော့ဒီအဖြစ်ပြရဲ့စန့်ကျင်ဘက်ဖြစ်ဖြစ်တစ်ခုရှိအဲ့ဒါဘောင်ချန်ခိုင်း7မှာပါကျွန်တော်မဖတ်တော့ဘောင်ချန်ခိုင်း7မှာတော့လူတွေအားလုံးကစကားတူတယ်စကားတူပိုပြီးပေါင်းလို့ရတယ်ပိုပြီးတိုက်တာဖွဲ့လို့ရတယ်ပိုပြီးကြောက်တဲ့ပြောတာနားလေဒါပေမဲ့ကျော်စောကိတိရှိစေခြင်းကရဲလိုက်ကိုတိဆောက်တယ်မိုးကောင်းပြုံမီလို့ကရဲလိုက်တိဆောက်တဲ့ကမှာဘုရားကဘာလုပ်လဲဆိုရင်နှုတ်ရှာပါဇက်ထဲမှာစကားတွေကိုခွဲပြလိုက်ရေလို့ယူတာခိုင်းရင်အောက်ကလူကနားမလဲတော့အရင်တော့စကားတူတော့နားလေရေဆိုရှိယူလာတယ်အခုရေလို့ပြောသဲပုံယူလာဒုက္ခရောက်ပေါ့ရေမဟုတ်ဒီကောင်โอเคကအရင်တော့ဆိုโอเคယူလာဒါပေမဲ့အခုโอเคလို့ပြောတာသူနားမလို့ဘာလဲမေးနေရတယ်ပဲအစင်မပြေတော့အဲ့တော့တော့စကားတူတဲ့လူစုနေပဲအားလုံးကကွဲပြားပြတ်နေသွားတယ်ဘောင်ချန်ခိုင်း7မှာပါတယ်ဘာလို့ရဲတိုင်းကိုတိဆောက်တယ်လို့ပြောတယ်အဲ့တော့ဒီနေ့အဲ့ဒီနေရာမှာလူတွေကစုဝေးလားမေးစုဝေးတယ်ညီညွတ်နေလားမေးညီညွတ်တယ်စကားတွေတူလားမေးတူနေတယ်စကားတွေတူတယ်ဒါပေမဲ့သူတို့ရဲ့ညီညွတ်ခြင်းသူတို့ရဲ့စီဝေးခြင်းဒီဖျားထဲမှာမဟုတ်ဘူးလူထဲမှာဖြစ်တဲ့အခါမှာညီနေတဲ့အရာတွေတော့လွတ်စင်သွားတယ်ကျွန်တော်ပြန်ပြောပါမယ်လူဆိုတဲ့ဇာတိထဲမှာဘ ਹੁ ပြုတ်ပြီးတော့ညီညွတ်ခြင်းဒီတူတဲ့အရာတော့ကွဲပြားသွားတယ်အရင်ကတူပါတယ်ဆိုတဲ့အရာကိုကွဲထွက်သွားတယ်ဒါပေမဲ့ဘုရားသခင်ထဲမှာစုတဲ့စုဝေးခြင်းသည်အရင်တော့ကမတူပါဘူးဆိုတဲ့အရာတော့ဒီနေ့တူတယ်ဒါပေမဲ့တမန်တော်နေ့နဲ့ကပောက်ကျဲခိုင်းစက်ကိုဒီလိုရှင်းတွဲဖတ်ကြည့်အခုဒီနေရာမှာအရင်တော့စကားတွေမတူဘူးတဲ့ဘာသာတွေမတူဘူးတဲ့ဒါပေမဲ့တိုင်စင်းလုံးဝင်တွေတကူတော့အဖြစ်အခြားဘာသာနဲ့သူတို့မွတ်ဆိုပြီးတော့ညီညွတ်စီနားလည်စီအော်သူတို့ပြောတော့ငါစကားပါလားဒီလိုဖြစ်သွားတယ်ဒီနေရာဖြစ်မတူညီသောအရာတော်မှာတူညီစီတယ်အဲ့ဒါဘုရားသခင်ထဲမှာစီဝေးခြင်းဖြစ်တယ်လူထဲမှာစီဝေးခြင်းကတော့တူနေတာအရင်တော့ကတူပါတယ်ဆိုတဲ့အရာကိုကွဲထွက်သွားတယ်အဲ့တော့ကျွန်တော်သတိထားဖို့ဖြစ်ကျွန်တော်စီဝေးခြင်းကျွန်တော်စီလုံးခြင်းဘယ်ထဲမှာစီလုံးနေတာလဲအဲ့ဒီမိဘမေးဖို့ဖြစ်တယ်ဘယ်ထဲမှာသဘောတူနေရလဲဘယ်ထဲမှာလေပေးဖြောင်းနေရလဲဘယ်ထဲမှာအာမင်ထူးနေတာအဲ့ဒါဆန်းစစ်ဖို့အတွက်အရေးကြီးတယ်တလုံးတော့တလုံးတော့လည်းဘယ်ထဲမှာတလုံးတော့ဖြစ်နေရနော်အရင်တော့သဘောတူကြတယ်ဘယ်ထဲမှာသဘောတူလာသတိထားဖို့အတွက်ဖြစ်တယ်အေးဘာလို့ရဲတိုင်းမှာသဘောတူလို့ရတော့လေတူညီပါတယ်ဆိုတဲ့အရာတော့ခဏကြာမတူတော့အခုကာလမှာဘာလို့ရဲတိုင်းစောက်တဲ့လူတွေအများကြီးပဲဟောမောကတော့တူပါတယ်ဆိုတဲ့အရာတော့အချိန်ခုကြာတဲ့အခါမှာမတူကြတော့ခလုံးပဲပြောင်းသွားတူတယ်ဆိုတဲ့အရာတော့မတူတော့ဒါပေမဲ့တမန်တော်နဲ့မတူညီဘူးဆိုတဲ့အရာတွေကတူစီတယ်ဒါဆိုအဲ့ဒီစီလုံးချင်းအဲ့ဒီတင်းတင်းတွေဖြစ်ချင်းက in the midst of confusion စိတ်ရှုပ်စရာတွေရှုပ်ထွေးနေခြင်းဘာမှမသိတော့တဲ့အချိန်ထဲမှာရှိနေသောစီလုံးညီခြင်းဖြစ်တယ်အထူးသဖြင့်ကျွန်တော်ဒီ season ကိုကျွန်တော် point out လုပ်ချင်တယ်အခုချိန်မှာအားလုံးက confused ပဲဘယ်သူမှလည်းတီးကြအဖြစ်မပြနိုင်ပိုးဆိုတာမနစ်ထဲကတော့ဒီနေ့ဒီ covid ဆိုတာဘယ်တော့ပြောက်မှာလဲဆိုတဲ့မိကိုဘယ်သူမှမဖြစ်နိုင်ဘူးဘယ်တော့စေးထိုးမှလဲစေးကဘယ်တော့ကာဘာဖြစ်လဲခံမှန်းချင်လို့ရှိတယ်ဒါပေမဲ့တိတိကျဘယ်တော့မပြောနိုင်ဘာလို့ဘယ်တော့ခီးသွားမှလဲဘယ်သူမှမသိအရင်လိုဘယ်တော့ပြန်ဖြစ်မှလဲဘယ်သူမှတိတိကျမပြောနိုင်တကယ်ပညာရှင်တွေတော့တကယ်နိုင်ငံရေးဥဆောင်တဲ့သူတွေဘယ်သူကမှအာမခံချက်နဲ့တိတိကျမပေးနိုင်ဒီလိုပဲတစ်စင်ချင်းစီစံတော်ဝါနဲ့ကျွန်တော်သွားခဲ့အဲ့တော့ကျွန်တော်မှ confused ဖြစ်နေတယ်အများကြီးပဲဟုတ်တယ်ဖျားရောက်တယ်မလားမတယ်မလားဆိုရအောင်ရှိသေးတယ်ထိုင်ရမလားခွဲရမလား 1.5 လား2ရမလားကမလားကျွန်တော်ကိုယ်တိုင်တော့မှတိကျကြီးညာပေးလို့မရတဲ့နေ့ရက်တွေအများကြီးရှိတယ်အဲ့ဒီကာလနဲ့ဖြတ်ခဲ့ပြီးတဲ့ကာလမှာအခု2020ရောက်လာပို့ပြီးရှုပ်ဖို့ဘယ်တော့လာဘယ်တော့ပြီးမှဘယ်လိုဖြစ်မှဘယ်လိုဆုံးသက်မှအဲ့မိကိုလည်းအားလုံးမရှိဘူးနိစ္စရမေးတယ်ဖြေချင်လို့ဖြေတယ်ဆိုတာကိုတိတလားကိုတက်လားကိုနားလေလားကိုခိုင်ရောက်တော့လေဖြေကြအမျိုးနော်အမျိုးစုံအဲ့တော့အားလုံးရဲ့ life မှာတနည်းအားဖြင့်ဘာမှမသိတော့တဲ့အခြေအနေကာလလို့ဖြစ်တယ်ဒါဆိုလူတဘာဝမှာဘာမှမသိတော့ဘူးဆိုရင် unity မဖြစ်ဘူး disunity ပဲဖြစ်လာတယ်ဘာမှမသိဘူးကိုယ်ကမသိတဲ့အတွက်သူပြောစကားသူလက်မခံတော့ကိုပြောစကားသူလက်မခံတော့သူပြောလည်းကိုနားမခံတော့ကိုပြောလည်းသူနားမခံတော့ပေါင်းစပ်ဖို့ဆိုတာအင်မတန်မှခက်ခဲသွားတယ်ဒါတော့စကားမရှိသေးတော့အလုံးတူတူတွဲလို့ဖို့ဆိုကိစ္စပို့တော့ခက်သွားသေးတယ်ဘာကြောင့်ဆို idea မှမတူတော့တာ
ဒီလိုလို့ကောင်းမယ်နော်ဒီလိုလို့ကောင်းမယ်အခုကျွန်တော်တို့ဒီမှာကြည့်နော်ဒီသတင်းမီဒီယာကိုဖွင့်အောင်မှဘာလို့မှမသိဘူးသွားကြရတော့မသွားနဲ့တော့ပြန်လာနေထိုင်ငါမနေပါစေတတိယအမျိုးပြောင်းနေတာဒါရှေ့အေးရှေ့ကြမောင်အမမရှိတော့ဟိုဒါမျိုးရှေ့ဟိုဒါမျိုးရှေ့ဟိုဒါမျိုးမရှိရစဉ်းစားကြည့်တရက်ထဲတော့မှလူတယောက်ထဲတော့မှအမျိုးပဲကြောက်တယ်ပြီးတော့ပေါက်ခွဲလိုက်တော့ပဲနော်စိတ်မရှိတော့ဘာမှမသိတော့ဒါမရှိတော့မဖြစ်ဘူးအရင်ကြီးဟုတ်ကဲ့ရှေ့နော်ခဏတော့ဒါရှေ့လူအားလုံးကဒါသတင်းမှဟုတ်ကဲ့ဖြတ်ဖြစ်နော်ကိုကြောင့်ကတော့ကရောကိုတယောက်ထဲတော့ confuse ဖြစ်စဉ်းစားကြည့်ဆိုကျွန်တော်ဘလောက်တောင်မှတော့ NDD ချင်းမှာ unite ဖြစ်ဖို့ကအင်မတန်မှဘလောက်အရေးကြီးတယ်ဆိုကျန်တဲ့ຢာတော့ကွဲပြောက်ဘူးဒါပေမဲ့ကျွန်တော်တို့အာဘော်ချင်းမတူကြောင်းခံချက်ချင်းမတူကြောင်းအငြင်းခုန်တွေဖြစ်တော့တစ်ဖက်မဟုတ်တော့အချိန်လေးတစ်ခုပေါ်မှာရက်တည်ထားတဲ့သူချင်းတော့မှညီညွတ်ဖို့ဆိုတာအင်မတန်မှခက်ခဲဒါကြောင့်ကျွန်တော်ထိတ်မှပြောခဲ့ပြီအောင်စီချင်းကအရေးကြီးလို့တစ်ဖက်ရန်သူကလည်းကွဲပြားခြင်းကအင်မတန်မှအရေးကြီးတယ်ဆိုတော့သိနေတဲ့အတွက်ကွဲပြားမှာစိတ်ဝမ်းကွဲအောင်လုပ်ကွဲပြားဖို့အတွက်လုပ်နှစ်ပေါင်းများစွာလဲဒီကွဲပြားခြင်းတွေမှာပဲအသက်ရှင်ခဲ့ရတော့ချစ်တော်ညီကိုမမောဒါပေမဲ့တော့နှစ်မှာအဲ့ဒီ Mr. Confusion မှာဒီလူတွေဟာဘာဖြစ်လဲတလုံးတွားတယ်စီဝေးနေတယ်အခုဖြစ်နေတဲ့တိုင်းပြည်အခြေအနေမျိုးပဲနဲ့ကျွန်တော်ဘဝနဲ့ပဲကျွန်တော်ကြည့်အောင်ကျွန်တော်အားလုံးညီညွတ်နေတဲ့အချိန်မှာပဲဒီနေရာမှာလာစီးဝေးတာမဟုတ်ကျွန်တော် idea တမျိုးဖြစ်နေတဲ့အချိန်ကျွန်တော်ရဲ့ user တမျိုးဖြစ်နေတဲ့အချိန်ကျွန်တော်တို့မှာရှုပ်ထွေးနေတဲ့အချိန်ကျွန်တော်ရဲ့ဒါပေမဲ့သခင်ဘုရားရဲ့စကားထဲမှာစောင့်နေစုနေဆိုတဲ့စကားထဲမှာပဲဒါဆိုဒီလူတွေကဘယ်မှာစုနေတာလဲဆိုရင်ဒီနေရာမှာစောင့်နေဂျေရုဆလင်မြို့မှာစောင့်နေထိုတော့မရှိတော့လေကျွန်တော်ပေါ်တော့တိုင်ရှင်တို့ပြောင်းစဉ်းချလာတဲ့ခါမှာတကောခံရဂျေရုဆလင်မြို့ဆိုရင်ယူဒာပြည်ရှမာပြည်နေရှိစနေအောင်နိုင်တဲ့ဖြစ်မယ်အဲ့ဒီစကားထဲမှာစုနေတာဖြစ်တယ်အဲ့တော့ရှင်တော်ကြီးကိုမပြင်းနေကာလဘေးရကမစုဝေးဖို့အတွက်အင်မတန်မှခက်ခဲလာတဲ့အချိန်မှာဘေးရောမှသဘောတူလို့ခက်ခဲလာတဲ့အချိန်မှာဘုရားသခင်ဂတိတော်ထဲမှာဘုရားသခင်စကားထဲမှာကျွန်တော်တို့ unite ဖြစ်နေဖို့အတွက်အရေးကြီးတယ်ဟာလေလုယာအဲ့ဒီထဲမှာကောင်းကြီးရှိတယ်အဲ့ဒီထဲမှာကောင်းကြီးကကျွန်တော်ဘက်ဖတ်သွားပြီမတူညီကွဲပြားနေတဲ့အရာတွေတော့ပါပြီလေတူညီပေါင်းဆက်သွားတယ်ဒီနေ့အားလုံးညီနေလို့အသင်းတော်ထဲမှာလာပြီးစုနေတာပေါ့အကုန်လုံးကွဲပြားနေတယ်အထူးကကျွန်တော်တို့တော်ဒီလူမျိုးတစ်ခုတည်းဘာသာစကားတစ်ခုတည်းမှာယက်တည်ထားတယ်သင်တော်မဟုတ်ဂိုင်းကနာတစ်ခုတည်းမှာယက်တည်တာမဟုတ်လူမျိုးပေါင်းစုံ background ပေါင်းစုံဂိုင်းကနာပေါင်းစုံအခြေအနေပေါင်းစုံကြီးထွားလူပေါင်းစုံတချို့ငယ်တဲ့ဆန်သူတက်ခဲ့တချို့ဆန်သူတစ်ခါမတက်ခဲ့ဘူးအခုကြီးမပြောင်းလဲတယ်ငယ်တဲ့ပြောင်းလဲတယ်နောက်မပြောင်းလဲအများပြောင်းလဲတဲ့အချိန်အရွယ်စားတွေမတူကျန်စားတွေအလုံးအလူရတယ်သူအလုံးအလူမရတယ်သူနော်ပုံစံမတက်တဲ့သူတခါလေးတက်တဲ့သူမျိုးစုညာကြီးတို့မတူဘူးနော်စကားပွဲတိုင်းသားလူမျိုးပေါင်းစုရှိအယူဆမျိုးစု background မျိုးစုကြီးလာတဲ့ဖျားကြောင့်မျိုးစုငယ်တွေကဆယ်နှစ်စွာတင်ပြလိုက်တာငယ်တော့နေရှင်ပြလိုက်တဲ့ဆရာတင်ပြလိုက်တာအများအားဒီမှာလာပြီးတော့သူစီနော်အပေါ်ကြီးလိုပဲနော်အားလုံးတူမှကျွန်တော်စကြည့်စို့ဘလို့သွားဆောင်ဖွဲ့စည်းကကန်အဲ့ဒီဘာမှမတူတို့လည်းကျွန်တော်တူတဲ့အရာကစတော့ဘုရားသခင်စကားထဲမှာစီဝေးခြင်းဖြစ်အဲ့တော့အဲ့ဒီဘုရားသခင်စကားထဲမှာလာပြီးတည်တည်တဲ့စီဝေးခြင်းမှာစောကမတူဘူးဆိုတဲ့အရာတွေကဘာဖြစ်သွားလဲထို့သောမရှိတော့လေတန်ရှင်တော်ဘုရားရဲ့တကုတ်တော်ကြောင့်သူညီစေတာဖြစ်တယ်ဟာလေလုယာ background နဲ့အယူဆတွေခံချက်တွေအမြင်တွေမတူညီတော့လေတူညီခြင်းကိုဖြစ်စေတာဖြစ်တယ်ဒါကြောင့်မို့ညီလို့စုတာမဟုတ်မညီတဲ့အချိန်မှာစုဝေးခြင်းသည်အင်မတန်မှအကျိုးကိုဖြစ်စေတာဖြစ်တယ်ခွန်အားရှိလို့ထွက်တိုက်ကြတာမဟုတ်ဘူးအာရော့နေတဲ့အချိန်မှာလည်းအားဖြစ်ခြင်းနံပါတ်1တစ်ချက်တော့အာရော့ခြင်းမှာရှိတဲ့စီးလုံးညီညွတ်ခြင်းသည်အင်မတန်မှခွန်အားကိုဖြစ်စေလို့ဒီနေ့ဒီဒုတိယတစ်ချက်အနေနဲ့ဒီနေ့စိတ်ပြည့်ခြင်းထဲမှာ
အာရောချင်းထဲမှာ conflict ဖြစ်နေခြင်းမှာရှိသောစည်းလုံးညီညွတ်ခြင်းလည်းအင်မတန်မှအရေးကြီးတယ်ဆိုတာကိုနားလည်ဖို့ဖြစ်တယ်တတိယနဲ့နောက်ဆုံးတစ်ချက်ကိုယောရှုမတ်စာခန်းကြီး9ခန်းကြီး10လောက်ကိုကျွန်တော်တို့သွားရအောင်ယောရှုမတ်စာကျွန်တော်ရှင်းဆိုယောရှုမတ်စာခန်းကြီး9ငယ်9ကျွန်တော်ဖတ်ချင်တယ်အာဣမြို့သားတို့သည်လူ36ယောက်တို့ကိုတတ်ကြ၏မြို့တကားမှယေဘရေရဲ့တိုင်အောင်လိုက်၍ထိုရက်၌စင်ရတွင်လှုပ်ကြံသောကြောင့်လူများတို့၏စိတ်လုံးသည်အယေကျို၍ရေကဲ့သို့ဖြစ်လေ၏ကျွန်တော်ကလည်းဆိုပြပါလူများတို့၏စိတ်နှလုံးသည်အယေကျို၍ရေကဲ့သို့ဖြစ်လေ၏အလွန်တရာကြီးမားတဲ့ဂျေရီခေါမြို့ရိုးကြီးကိုအောင်မြင်ခဲ့တယ်မြို့ရိုးကြီးကိုဖြိုချခဲ့တယ်ဂျေရီခေါအောင်နိုင်ခဲ့တယ်ဂျေရီခေါပြည့်ခါမှာအာဣဆွေမြို့တစ်သေးလေးပဲတဲ့တော့ငါတို့အကြီးတော့အောင်ခဲ့တာဒီအသေးလောက်တော့အသာလေးပေါ့ဆိုလိုချင်တာအောင်ဝဲအကြီးခံခဲ့ပြီးပြီအဲ့တော့အများကြီးတော့မလို့တဲ့ဒါနဲ့အာဣမြို့သွားတိုက်တယ်ရှုံးတယ်36ရောက်သေးတယ်တဲ့ထွက်ပြေးရအဲ့ဒီခါမှာလူရဲ့နှလုံးသားဘယ်လိုဖြစ်လဲအရေကဲ့သို့အရေပျော်သွားတယ်ဟုတ်စိတ်ဒီအားလုံးပျော်ကြသွားတယ်ဒါကြောင့်ကျွန်တော်ထပ်ပြောမယ်စိတ်နှလုံးအရေပျော်ခဲ့တဲ့ပျော်တယ်ဆိုတဲ့သူတွေကဘဝမှာအောင်ပွဲတစ်ခါမှမကြုံဘူးတဲ့သူတွေမဟုတ်လက်တလောပဲဂျေရီခေါမြို့ကိုဖြိုလာခဲ့တဲ့သူတွေဒါပေမဲ့အခုစိတ်သက်ကြတယ်မာရရဲ့မှာညီးတွားတယ်ဆိုတဲ့အဖွဲ့ကလေနမိတ်လက္ခဏာမမြင်ဘူးတဲ့အဖွဲ့မဟုတ်ပင်လေကိုနှစ်ချမ်းခွဲပြီးဖြတ်လျှောက်လာပြီးတဲ့လူတွေ၃ရက်ပဲရှိသေးတယ်မာရဆိုတဲ့ခါတီကျဲတူတော့သူတို့ညီးတွားတယ်ဆိုတော့မော်ရဆိုတဲ့ဒါဝိဒ်ကဘဝမှာရာရဲ့ဒီအကောင်ကြီးတွေကိုမရင်ဆိုင်ခဲ့ဘူးတဲ့သူမဟုတ်ဂေါလျာကိုရင်ဆိုင်ခဲ့ပြီဒါပေမဲ့ဘဝတစ်ချိန်ပါသူမော်တယ်အဲ့တော့ကျွန်တော်ဘဝထဲမှာနော်အောင်မြင်ခြင်းတွေကြီးထွားခြင်းတွေခွန်အားတွေရှိခဲ့တိုင်းမမောတော့ဘူးလို့မစဉ်းစားထားနဲ့အရေးကြီးတာကအဲ့ဒီအချိန်မှာလေညဉ့်ညွတ်နေဖို့အတွက်အရေးကြီးတယ်ဟာလေလုယာဆိုလိုချင်တာ6နှစ်တာကာလထဲမှာကျွန်တော်ဘုရားသခင်ချီးမြှောက်ခဲ့တဲ့အရာတွေကျွန်တော်အောင်မြင်ခဲ့တဲ့အရာတွေကျွန်တော်ခံစားခဲ့တဲ့နမိတ်လက္ခဏာတွေဒါတွေရှိနေတိုင်းငါတို့တစ်သလုံးမမောတော့လို့မထင်နဲ့ကျွန်တော်မောရရှိလားမောရရှိနေရှိအခုလည်းရှိကြတယ်ရှိကြတယ်တလုံးလုံးကတော့လည်းသွားလာနေလို့တသက်လုံးစိတ်မဆိုးတော့လို့မထင်နဲ့မလီအခုဒေါသတွေထောင်းထောင်းနေနော်ဖြစ်တာဟာငါတို့တော့ခွာရလို့တီးခံချင်ပါမယ်အတော်မြင့်နေပြီပဲအရာရာတီးခံတယ်ဘယ်ဟုတ်လဲအခုလစ်တာပဲကွင်းကောပဲဖြစ်တာဟာဒီနဲ့သွားလာနေကြလို့အခုချိန်မှာတော့နော်ငြိမ်ဝှချမ်းသာနဲ့စိတ်ပူလာဒါတော့ဘာဖြစ်တယ်လူတော့ပါဝါတယ်လူအားတယ်ရှိအခုဒီမှာရေခေါမျိုးဝင်နိုင်တဲ့အဖွဲ့လေအခုရှုံးလဲရှုံးရောနှလုံးသားအေးပြောတယ်အဲ့တော့ကျွန်တော်ရဲ့ဘဝမှာဝတ်တာတဲ့နေ့တွေရှိတယ်နည်းနည်းရေဆန်လိုက်အရေးပြောသွားတဲ့နေ့တွေရှိအခုရပိုင်းကာလဆိုနှလုံးအရေးပြောတဲ့နေ့ကအများကြီးပါကျွန်တော်ပြောတာအားလုံးခံစားတတ်နှလုံးသားအရေးပြောတဲ့နေ့တွေအများကြီးပါပဲဒါမြင်တဲ့ကောင်စိတ်ဒုက္ခပါပဲနှလုံးသားအရေးပြောမခံနိုင်ဒါပေမဲ့အဲ့ဒီအရေးပြောနေတဲ့အချိန်မှာအဲ့ဒီဝမ်းနည်းနေတဲ့အချိန်မှာအဲ့ဒီအားငယ်နေတဲ့အချိန်မှာအဲ့ဒီအတိုင်းရလိုက်လို့မရဘူးအဲ့ဒီအချိန်မှာကွဲပြားလို့မရဘူးဒါဘုကိစ္စအခါကြောင့်ရှော့ရှုကြောင့်ဘယ်သူလောက်တာအခါနေကြောင့်လို့အမျိုးစုံပြောရှုခမမသိဘူးလားမင်းတို့ပဲဆိုတော့ပြောရဆိုတော့လူအများကြီးလို့ဆိုနေနေပဲသွားဆိုအခုသေးကုန်ပြီလို့ကြောက်တယ်ကြောင့်ပြစ်တယ်ဆွဲတိုက်ခိုက်ပြီးတော့အဲ့ဒီမှာပဲနှလုံးသားအရေးပြောသူဘဝအားလုံးမှာအရေးပြောပြီးတော့လေဂျေရီခေါမျိုးယိုနာမှာပဲဂျေရီခေါအလွန်လေးမှာပဲဘဝရဲ့အားလုံးဒီကုန်းချုပ်သွားလို့ရတယ်ဒါပေမဲ့ဒီလူကိုဒီကိုဖျားသခင်ကပို့တာခါနန်ကိုပို့တာဂျေရီခေါလောက်ပဲမဟုတ်ဟေဘရုန်ဆိုတဲ့တောင်ကိုသိမ်းပိုက်ဖို့ဇီအိုဆိုတဲ့တောင်ကိုသိမ်းပိုက်ဖို့ဒီဖျားသခင်ကပို့ဆောင်တာဖြစ်တယ်ဟာလေလုယာဒါပေမဲ့အခုချိန်မှာသူတို့အောင်မြင်ရခဲ့တယ်
bebe yok değil la le so jin ko alum be yok değil laကျွန်တော်မြင်တစ်ဖက်ပွဲရောက်သေးတာရှေ့ဘဝမှာဘုရားသခင်ဆက်လက်သိမ့်ပိုက်စေခြင်းတဲ့နေရာအများရှိသေးတယ်အဲ့ဒီအတွက်နှလုံးသားအရင်မပြောနဲ့လို့မျိုးပြောတယ်ဒါပေမဲ့အဲ့ဒီနေရာမှာပဲရက်လိုက်လို့မရအောင်ပုံပြီးနားလေအောင်ရှင်းရှင်းပြောမှဆိုရင်ကျွန်တော်ဘဝမှာပြဿနာတွေမရှိတော့ဘူးပြဿနာရှိပေါင်းစပ်နေအဖွဲ့အစည်းဖြစ်တဲ့ခါမှာအင်္ဂါချင်းတွေဖြစ်တဲ့ခါမှာရှားတဲ့သွားနဲ့ကိုင်းနေတဲ့ချင်းရှိမျက်လုံးလက်နဲ့ထုံးမြင့်ချင်းရှိနေရဆွေးမြင့်ချင်းရှိခြေတော်တက်နေမြင့်ချင်းရှိအင်္ဂါချင်းတွေနောက်ဆုံးဒီချမ်းစကားနဲ့ပြောကျွန်တော်နှလုံးသားအရေးပြောချင်လဲရှိမှာဒီကိစ္စကအပြင်ကလူကြောင့်ဖြစ်တာမဟုတ်လေအထက်ကလူကြောင့်မဖြစ်တော့ဘူးဒီမှာဒီကိစ္စကထားပါတော့အဲ့တော့အရေးကြီးတာကနှလုံးသားအရေးပြောသွားပြီးသွားပြီဆိုတဲ့နေရာမှာကျွန်တော်ရထားလို့မရအောင်အဲ့ဒီချိန်မှာရှိတဲ့စီလုံးညီညွတ်ခြင်းကပို့ပြီးတော့အရေးကြီးလာပို့ပြီးထင်ရှားလာအောင်မြင်ခြင်းဂျေရီခေါကိုအောင်မြင်တဲ့ချိန်မှာရှိတဲ့ unity ထက် RE ကိုရှုံးပြီးတဲ့နောက်မှာရှိတဲ့ unity ဟာဣတိလာပဲပို့ပြီးတော့အရေးကြီးတယ်ကျွန်တော်ရဲ့ဘဝမှာလည်းဂျေရီခေါမျိုးယူတူတစ်ခုပြီးတစ်ခုဖြိုဖျက်နိုင်တဲ့ချိန်မှာရှိတဲ့ unity ထက်တော့ RE လိုမျိုးကျွန်တော်နှလုံးသားအရေးပြောနေတဲ့ချိန်မှာရှိတဲ့ unity ဟာပို့ပြီးတော့အရေးကြီးတယ်ပို့ရေးကြီးဒါနဲ့တို့ပြန်တိုက်ကျွန်တော်ဒါလေးကိုဖတ်ပြစီယောရှုရှစ်ငယ်ဆက်ရှစ်မှာထာဝရဘုရားကလည်းသင်ကိုင်သောလံကိုအာဣမျိုးတို့ရွေလောထုံမျိုးကိုသင်လက်သို့ငါအပ်မည်ဟုယောရှုအားမိန့်တော်မူသည့်အတိုင်းယောရှုသည်မိမိကိုင်သောလံတံကိုထုံမျိုးတို့ရွေလေ၏ရွေသောအခါကင်းတက်သားတို့သည်ချက်ချင်းထား၍အလင်းမြန်ပြေးလက်မြို့ထဲသို့ဝင်မိလေကြိုးစား၍သိမ်းယူပြီးမှမိရှို့ကြ၏အာဣမြို့သားတို့သည်ပြန်ကြည့်၍မြို့ကိုလောင်သောမိခိုးသည်မိုးကောင်းကင်သို့တက်လျက်ရှိသူကိုမြင်သောအခါဘယ်ရဲမှုမှပြေးခြင်းကမတက်ဆွဲနိုင်ကြငယ်26ကျွန်တော်ဖတ်မယ်အာဣမြို့သားအပေါင်းတို့အကုန်စင်မဖြတ်စည်းမိတဲ့အောင်ယောရှုသည်လံကိုကင်သောလက်ကိုမသိမ်းမရယောရှုလန်ဒန်ထောင်ထားတယ်အရှိမတက်တိုက်ဒီကဲတပတ်နှစ်ပတ်ကျွန်တော်စက်တိုက်ဝိုင်းရရရှိမောရှေတောင်ပေါ်မှာလက်မြောက်ထားပြီးတယ်စစ်တောင်းပေးတယ်ယောရှုရှေ့မှာစစ်တိုက်နေတယ်အာယုန်နဲ့ဟူရာကမောရှေကိုထောက်ပင့်ထားတယ်တော့ကျွန်တော်ဒီနေ့တောင်ဝင်ကြီးအမြဲကြည့်အခါမှာရှေ့မှာတိုက်တယ်လို့ရှိတယ်အနောက်မှာစစ်တောင်းပေးလို့ရှိတယ်လိုအပ်တဲ့အရာကိုကုညီမစားထောက်ပံ့ပေးနေတဲ့သူတွေရှိတယ်။အခုဒီဖြစ်ပျက်မှာတော့အရင်တုန်းကရှေ့မှာတိုက်တဲ့ယောရှုကအခုနောက်ကနေလန်ဒန်ထောင်ထားတဲ့နေရာကိုရောက်သွားတယ်။ဘဒူရှေ့မှာတိုက်ခဲ့ရတဲ့အချိန်ယောရှုရှိတယ်။အခုနောက်ကနေလန်ထောင်ထားတဲ့အချိန်ရှိတယ်။မောရှေကဲ့သို့ပဲ။ဒါမဲ့ဒီနေရာမှာတော့ဒီစကလုံးလေးလုံးပါတယ်။သူတိုက်နေတုန်းကတော့မောရှေကညောင်းရင်ချရင်သူ့ရှေ့မှာစစ်ရှုံးတယ်။ဒါနဲ့နောက်ဆုံးကျတော့အာရုံနဲ့ခုရာကမြောက်ထားပြီးမှရှေ့မှာယောရှုနိုင်တယ်လို့ပြောတယ်အခုဒီမှာယောရှုလန်မြောက်တဲ့ခါမှာအာဣမျိုးအကုန်စင်မဖြတ်စည်းမိကြအောင်ဒီလန်တန်ကိုသူမချတော့ဆိုတော့ကျွန်တော်တို့ယောရှုဒီအရှိကတိုက်ခဲ့ရတဲ့အတွေ့အကြုံရှိတယ်ပြန်လာပြီးမောရှေခင်ဗျားဘလို့တော့လဲခင်ဗျားလက်ချနေကျွန်တော်ရှေ့မှာဘုံသေးကိုပြီးမပြောပါဘူးသူ့ဘဝမှာသူလန်မြောက်မဲ့အချိန်ရောက်လာတယ်မောရှေနေရာကနေအဲ့ဒီချိန်မှာလန်ကိုအကုန်စင်အာဣမျိုးမပြီးမိတဲ့အောင်သူမြောက်ထားတယ်အဲ့တော့ဒီဖြစ်ဖြစ်တဲ့အားလုံးကျွန်ချင်းကုန်ကြည့်တဲ့အခါမှာအရေးပျော်နေတဲ့အချိန်မှာရှိသောစီးလုံးညီညွတ်ခြင်းတကူခွာတွေကိုကျွန်တော်တွေ့ရတယ်ဆေးရှုံးထွေးပြီးဘာမှမသိရတဲ့အချိန်မှာရှိနေတဲ့အချိန်မှာရှိသောစီးလုံးညီညွတ်ခြင်းခွန်အားကိုကျွန်တော်သိရတယ်အာယောအာနေပြီးတော့ weak ဖြစ်နေတဲ့အချိန်မှာရှိတဲ့စီးလုံးညီညွတ်ခြင်းခွန်အားကိုကျွန်တော်သိရတယ်အဲ့တော့ညီညွတ်ခြင်းဒီအင်မတန်မှအရေးကြီးတယ်ဒါကြောင့်မို့ဆိုတော့ထိတ်မှာဖတ်ခဲ့တဲ့အေဖက်လေးမှာပေါ်လို့ကကျွန်တော်တို့နှိုးဆိုတလုံးတကူတွေတော့ငါဆွဲခေါ်ထားတယ်ဒီညီညွတ်ခြင်းရှိပါအဲ့ဒီနောက်မှာတကူခွန်ရှိဒါဆိုဘုရားခင်နှုတ်ပတ်တော်ကညီညွတ်ခြင်းစီလုံးခြင်းထဲမှာတကူခွန်ရှိတယ်လို့ပြောရင်နတ်ဆိုးရန်သူကတော့ထိုရာရဲ့စက်ကျင်ဘက်ဖြစ်တဲ့မညီမညွတ်ခြင်းအပြင်အာယောစိတ်ပြက်ကွဲပြားမှုကိုသူလှုပ်ဆောင်မှသိကြတယ်။အဲ့တော့ကျွန်တော်တို့ဖြတ်သန်းခဲ့တဲ့ကာလအတွက်ပြည်လေအတွက်ကျေးဇူးတော်ချီးမွမ်းသူရှေ့ဆက်သွားမယ့်ကာလမှာ
ညီညွတ်ခြင်းဆိုတာအစဉ်ပြေတဲ့အချိန်နဲ့ညီညွတ်တာညီညွတ်တယ်လို့မခေါ်စင်တဲ့အချိန်ညီညွတ်တာလည်းကောင်းပါတယ်ဘဝသားရတဲ့အချိန်မှာညီညွတ်တာလည်းကောင်းပါတယ်ဒါပေမဲ့စောစောကယာရင်ကိုတိုက်ခဲ့ဘူးတဲ့လူသူအားနေနေပြီမညီမညွတ်နဲ့တက်ပြတ်မလားကျန်တဲ့လူတွေကဆက်တိုက်မလားယာရင်ကိုနိုင်ခဲ့အာအီမျိုးကိုရှုံးလို့စိတ်ပြည့်နေချိန်နှလုံးသားအရေးပြိုနေချိန်မှာရှိတဲ့လူတွေအားလုံးညီညွတ်ခြင်းနဲ့ဆက်တိုက်တဲ့ခါမှာအာအီမျိုးကိုနိုင်ခဲ့ဘယ်လဲကိုတော့မသိတော့ဘူးအရင်တော့ရှိတယ်ခုမရှိတော့ဘူးသူပြောတယ်ငါပြောတယ်တယောက်တစ်ပေါင်းနဲ့ဘာလို့မသိတဲ့အချိန်မှာဘုရားသခင်ပြောခဲ့တဲ့စကားလေးတစ်ခုမဲ့မာခဲ့တဲ့စကားလေးတစ်ခုမဲ့ရှင်မြန်ထမြောက်သောထိုရှင်မာခဲ့တဲ့စကားတစ်ခုမဲ့ဒီနေရာမှာစောင့်နေမင်းတို့မှမရှိတော့လေရှိလာစေဖို့အတွက်ငါပြင်ဆင်အဲ့ဒီစကားတစ်ခုနဲ့မှတည်ညွတ်တဲ့စီဝေးခြင်းရဲ့အလယ်မှာမညီညွတ်တဲ့အရာတွေအားလုံးတော့ညီညွတ်ခြင်းကိုကျွန်တော်တွေ့ရဖြစ်ဒါကြောင့်ဒီနေ့6နှစ်တာပို့ဆောင်ခဲ့တဲ့ဘုရားသခင်ကျေးဇူးတော်ချီးမွမ်းတယ်ကျွန်တော်ရှိစေတော်မဲ့အသက်တာထဲမှာသဘောတူညီခြင်းအားလုံးတစ်လုံးတစ်ဝက်ဖြစ်နေခြင်းပဲညီညွတ်ခြင်းပေါ့တရားတော်ပေါက်ဖြစ်နေခြင်းပါလေညီညွတ်ခြင်းသည်ဒီကိုဘဝဖြစ်စီတာဖြစ်တယ်ခဏလောက်ဒီမှာမတည့်ရပေါ်ရှိတယ်ပြောတယ်ကျွန်တော်ကတော့လုံးလုံးဖိနေရရှိဖို့ကိုချီးမွမ်းရအောင်တို့မရှိတော့လေဒီလိုဘောတော့တိုင်းရှင်တော်ဘုရားစီချွာလာတဲ့ခါမှာဒီကိုခိုင်ရယူဒာပြည်ဂျေရုဆလင်မြို့မှာစပြီးယူဒာပြည်ရှမာရိပြည်မြေကြီးစွန်းတောင်မာရိသက်တွေဖြစ်လိမ့်မယ်ကျွန်တော်မှမရှိတဲ့ရောက်ဘုရားခင်သိပါတယ်ကျွန်တော်မတက်နိုင်တဲ့ရောက်ဘုရားခင်သိပါတယ်ဒါပေမဲ့ဘဝရဲ့ခက်ခဲနေတဲ့အချိန်ဘဝရဲ့ပင်ပန်းနေတဲ့အချိန်နှလုံးသားတွေအေးပျော်နေတဲ့အချိန်မှာဘုရားစကားထဲမှာဘုရားသခင်ထဲမှာထိုခရစ်တော်ထဲမှာနှလုံးသားတွေဖြစ်ခြင်းသည်အင်မတန်မှအရေးကြီးပါတယ်။ဒါကြောင့်ဘုရားနှလုံးသားဖြစ်စဉ်တို့ကိုဘိုးဆောင်သောချိန်ကာလပြန်လည်ရည်တွက်လို့ဒီကိုချိန်မှာဘုရားခင်ပြုမဲ့အရာပေါ်မှာပြန်လည်ဝန်ခံခြင်းတို့ချီးမွမ်းအောင်They cannot be so good.
Danny, near Sinai, yes, I joined to Yadole. I'll meet you, Pissy, she made it grow up that way, Jesus Timar. Jesus Timar. To the Guinea alone to our Pia, the open with Jesus Timar. The bound see their Pia, the open with Jesus Timar. Or they go sweat, 200 with Jesus Timar. General Terema Gro Champagne, the Magabe Gro, a Terema, General Sweat Head Happy to Jesus Timar. To them, I will lose on Shiba. To them, I will need the Shiba. To them, I will want your Shiba. To them, I will need the Myology Shiba today. Bro, Jesus Timar. The boy IOG Mali, Bro, they bounce here out of it. The Lord water appear out of it, Jesus. Boy, show 20 Mali, the Lord water appear quick, bounce here out of it, Jesus. The Lord not a pioneer Chimali, the Lord water appear out of it, bounce here out of it, Jesus. Did they grow them bounce here out of it? Pro sweating, Quaco, Pro Disa, we had it, made the Arema bounce here as they quit. Boy, Kakere, Jen, Najin, Mali. But your man, I know me Moody who grew up yes and be there. But since I didn't need that ching of yes and be there, Looney and Matway Con and landing grew up with me to Jesus demand. Now when they eat the lamb, you enter the Mabroti Tauke. You should eat the lamb, you enter the Mabrota, they took it. Did it Jerusalem, you got your Jidre at that Mabrota, they took it. Joe Twin, Ion and Chinema. The Lord wanted in Chichi. Joseph, Jesus on Mingla, Pissing it. Robia Jibutimari. Who's on the Donia Gala, no getting you dreaded. 9 minutes second, I have grown, they got grow up in Gropolo, Pity with Jesus Timar. Jeshi Nochi, I go grow Suba, grow Tinshazi, grow women Twisiva, grow Polumada, Pisiva, grow with Mombiva, grow with Shimomar, Narakalata, grow with Tinshawi and Tip with the Milugo, Celebi, additional Jimmy Ampie, Celebi said, Isaba Mijam, Shimon Pope, Mobilia, the king should crit on Amanite, Sudan, second and Javapia.